두고 만약에 구사비래 구슬레르이고 묘레네루 알로아디디가 비두리가 뼈스와레 니드랭고지야 챙이가 비부타라와 나타나세 둘이가보고 노바마 시엔이자이 나간도마 쳔바로마바 디모크라시 츠니마 유가보가 이바들로 유제라이데 구슬레르이하 비두리 아쿠야레두 쳔포루앗바레 루란자 알로아디디가 비두르네 따따레 쳔데 구슬레르이고 비두리가 묘레네라바 아예바 아야 야올라오데 니야마 쳔노루 ဟို ပြည်သူလူထုက ပေးထားပြီ ဆိုလို့ရှိရင် အဲ့ဒီ အခွင့်အလမ်းတွေကို သူတို့အနေနဲ့ လည်း ကောင်းကောင်းအသုံး ချပြီးတော့ ဒီ ပြည်သူတွေ အားကိုးလောက်တဲ့ လွတ်တော်ကိုယ်စားလှယ်တွေ ဖြစ်လာအောင် သူတို့ကိုယ်တိုင် ကြိုးစားရမယ် ပြည်သူနဲ့ အနီးကပ်ဆုံး တသေးတဲ့ တသားတဲ့ ရှိနိုင်တဲ့ ကိုယ်စားလှယ်တွေကို ပြည်သူအသံကို လိုက်နာပြီးတော့ ပေါ်ဆောင်ပေးနိုင်တဲ့ ကိုယ်စားလှယ်မျိုး ရွေးဖို့လို ကိုယ်စားလှယ်တော်တရားရဲ့နိုင်ငံရေးခံယူချက်ဟာရေးပါလာကြောင်းအရေးမမှားဖို့အရေးကြီးတယ်လို့ နိုင်ငံကိုအမှန်တကယ်အကျိုးပြုမဲ့သူတွေကိုပဲဦးဆောင်စီစဉ်တယ်လို့ဆိုကြပါတယ် ကိုယ်စားလှယ်အရေးမှားပါဘူးကဒီကအရေးကြီးပါတယ်အဲ့တော့ကိုယ်စားလှယ်အရေးမှားတော့ရင်တော်တော်ဟာပေါ့သူတို့ရဲ့တက်တန်းတစ်ယောက်မှာကိုယ့်ကိုဒုက္ခပေးသွားမှာလေအဲ့တော့ကိုယ်စားလှယ်လောင်းဒီအရေးကြီးတဲ့သူဖြစ်တဲ့အတွက်ကြောင့်ကိုယ့်အတွက်ကိုမျိုးအတွက်နော်ကိုယ်နေရာထိုင်တာအတွက်အားလုံးကောင်းမဲ့သူဒါပဲရွေးချယ်တင်ပါတယ်လုံခြုံစိတ်ချရတဲ့ဖွံ့ဖြိုးတိုးတက်နိုင်တဲ့သူတွေဦး
ပြည်သူကိုယ်တော်လှယ်လောင်ရာနှုန်းပြပောင်းဝင်မှာလွတ်တော်ကပို့အသက်ဝင်လာမယ်လို့ပြည်သူတချို့ကပြောပါတယ်။95ရာခိုင်နှုန်းကလည်းအတားဆီးလို့ဖြစ်နေ။အဲ့တော့လွတ်တော်ရဲ့ဂတိကိုလွတ်တော်အတန်ပြည်သူအတန်စစ်စစ်ဖြစ်ဖို့ဆိုတာကလည်းပြည်သူရွေးချယ်ထားတဲ့ပြည်သူကိုယ်စားလှယ်စစ်စစ်ဒီရာနှုန်းပြရှိမှသာလွတ်တော်ရဲ့ဂတိကိုကလည်းတီမဲလို့ကျွန်တော်ဒီလိုထင်မြင်ယူဆမိတယ်။လွတ်တော်မ
နိုဗမ်ဘာ10ရက်နေ့မှာကျင်းပမယ့်ထွေထွေရွေးကောက်ပွဲမှာတနင်္ဂနွေနေ့တိုင်းတန်နဲ့မဲပေးခွင့်ရှိသူ3000ခန့်တန်းကျော်ရှိနေပြီးနိုင်ငံရေးပါတီကိုယ်စားတပါတီဝင်ရောက်ရှင်ပြိုင်မှာဖြစ်ပါတယ်။မြန်မာနိုင်ငံမှာဆစ်အစိုးရရေးဆွဲခဲ့တဲ့2018ပြည်ပုံအရ2019ခုနှစ်မှာတကြိမ်2019ခုနှစ်မှာတကြိမ်ထွေထွေရွေးကောက်ပွဲနှစ်ကြိမ်ကျင်းပခဲ့ပြီးအခု2020မှာကျင်းပမယ့်ထွေထွေရွေးကောက